နန်စုပလက်ထက်ချွဲရင်မခံနိုင်မှုဆိုတဲ့မုတ်ကြီးဂျေးစ်ပရိသတ်ကြားလုံးမဲမင်္ဂလာပါရှင်ဆယ်လီအင်ဆိုက်တာ page ကနေပြန်လဲကြိုဆိုလိုက်ပါတယ်တိတ်မကြသေးခင်ကအင်တာနက်ကပရိသတ်တွေကြားမှာနာမည်ကြီးပြီးတော့ဟိုလေးတကျော်ဖြစ်သွားရတာကတော့မြမလီစာလို့နာမည်ကြီးတဲ့နန်စုပလက်ထက်နဲ့ဂျေးစ်တို့ဇုံတွဲလေးပဲဖြစ်ပါတယ်နန်းစုပလဲထက်ကသူမရဲ့ချစ်ပိုကောင်းတဲ့မျက်နှာလေးနဲ့အတူဘလက်ဘင်ဖွဲကလီစာနဲ့တူရယ်ဆိုပြီးအင်တာနက်ပေါ်မှာလူသိများလာခဲ့သလိုဂျေးစ်ကလည်းတချင်းတွေဟင်းချက်ဗလော့တွေရိုက်ရင်းနဲ့နာမည်ကြီးလာတဲ့သူပါအစောပိုင်းမှာတော့သူတို့နှစ်ယောက်ကတရားဝင်တွဲနေကြတဲ့ချစ်သူတွေဆိုတာကိုဘယ်သူမှမယိမ့်မိခဲ့ကြပါဘူးသူတို့နှစ်ယောက်ကတချင်းတစ်ပုတ်မှာအတူတူသရုပ်ဆောင်ထားကြပေမဲ့နန်းစုပလဲထက်ကတော့ဂျေးစ်ကသူမအတွက်တော့တငယ်ချင်းလိုပဲလို့အင်တာဗျူးတွေမှာဖြေဆိုခဲ့ရပါဒါပေမဲ့မမျော်လင့်မယ်နန်းစုပလဲထန်းနဲ့ဂျေးစ်တို့ချစ်သူနှစ်ဦးရဲ့ဗီဒီယိုဖိုင်တွေကအင်တာနက်ပေါ်မှာပြန့်နှံ့လာခဲ့ပါတယ်တရားခါကြမှသာသူတို့နှစ်ဦးလည်းညင်းလို့မရတော့ပဲသူတို့နှစ်ယောက်ကချစ်သူတွေဖြစ်ကြောင်းဝန်ခံခဲ့ရပါတယ်ဂျေးစ်ကတော့ယောက်ျားပီသားစွာနဲ့ပဲနန်းစုပလဲထက်ကိုတာဝန်ယူလက်ထပ်ခဲ့တာဖြစ်ပါတယ်အခုဆိုရင်သူတို့ဇုံတွဲလေးကအခက်ခဲတွေကိုရင်ဆိုင်ကျော်လွှားခြင်းနဲ့တာယာပျော်ရွှင်တဲ့ဘဝလေးကိုအတူတူဖြတ်သန်းနေကြပါတယ်ဒါပေမဲ့ပရိသတ်တွေကတော့ဂျေးစ်ကိုဗီဒီယိုတွေကအတိုင်းမှုတ်ကြီးဆိုပြီးအချစ်စနိုးနဲ့စာနောက်ခေါ်ဆိုနေကြဆဲဖြစ်ပါတယ်အခုတခါမှာတော့ဂျေးစ်နဲ့နန်းစုပလဲထက်တို့က Samsung ဖုန်းရဲ့ model အစ်စ်မိတ်ဆက်ကြော်ညာအစ်စ်ရိုက်ကူးနေကြပါတယ်ဒီလိုမျိုးရိုက်ကူးနေစဉ်အတွင်းမှာဂျေးစ်ကမီဒီယာတွေနဲ့အင်တာဗျူးမှာသူနဲ့နန်းစုပလဲထက်ရဲ့အခြေရေးအခြေအနေ HD ထွက်တာခက်ခဲခဲ့တဲ့အခြေအနေတွေကိုရင်ဆိုင်ကြော်ပြတ်ခဲ့ရတာတွေကိုအခုလိုပဲပြောပြလာခဲ့ပါတယ်ဂျေးစ်ကသူတို့နှစ်ဦးရဲ့ဗီဒီယိုဖိုင်ပြန်နှံ့ပြီးရင်တော့ဘာအလုံးမှမလုပ်ချင်လောက်အောင်စိတ်တက်ထိုးကြဘူးကြောင့်ဒါပေမဲ့လည်းယုံကြည်ထားတဲ့ဘုရားသခင်ရဲ့ဖေးမှမှုနဲ့အတူအကောင်းဆုံးကြော်ဖြတ်နိုင်ခဲ့ကြောင်းပြောပြခဲ့ပါတယ်ဂျေးစ်ကတော့တချို့လူတွေကတာဝန်သေးသေးလေးကိုတောင်းမှတာဝန်ယူခေါင်းမခံမဲနဲ့ထွက်ပြေးသွားကြပေမဲ့သူကတော့နန်းစုပလဲထက်ကိုအကောင်းဆုံးတာဝန်ယူနိုင်ခဲ့တယ်လို့ဂုဏ်ယူပြီးပြောပြခဲ့ပါတယ်။ဗီဒီယိုဖိုင်ပြန့်နှံ့သွားတာနဲ့ပတ်သက်ပြီးတော့ဘသူ့ကိုမှအပြစ်မတင်တော့ဘဲနဲ့ကိုယ်အပြစ်လို့သာခံယူလိုက်ကြောင်းပြောခဲ့ပါတယ်။အခုဆိုရင်တော့ဂျေးစ်နဲ့နန်းစုပလဲထက်တို့နှစ်ယောက်ကတာယာပျော်ရွှင်တဲ့ဘဝလေးကိုပိုင်ဆိုင်ထားပြီးတော့အနုပညာအလုပ်တွေကိုအတူတူလုပ်ကင်နေကြပါပြီ။အထူးသဖြင့်မှုတ်ကြီးဂျေးစ်ကနန်းစုပလဲထက်ကိုချစ်လွန်းလို့သူ့ရဲ့ညူဆူဆောင်းအောင်စိတ်ဆိုးမှာကိုမခံစားနိုင်ကြောင်းပြောပြလာပါတယ်။နန်းစုပလဲထက်ရဲ့ကိုကိုဆိုတဲ့အတန်အောက်မှာဂျေးစ်ကတော့အကြီးပြော်ပြီးအမြဲတမ်းလိုလိုအလိုလိုက်နေရတယ်လို့ဆိုလာတာပဲဖြစ်ပါတယ်။ဒီလိုအလိုမလိုက်ရင်စိတ်ကောက်တတ်တဲ့နန်းစုပလဲထက်ကြောင့်လည်းမှုတ်ကြီးဂျေးစ်တယောက်သူရဲ့ချစ်သူကောင်မလေးကိုအရန်ချစ်လွန်လို့အလိုလိုက်နေရပါတယ်။ပရိသတ်တွေကတော့သူတို့နှစ်ယောက်ရဲ့ဗီဒီယိုအတွက်ပြည့်တင်နေကြတဲ့သူတွေရှိသလိုတချို့ကလည်းဒီဇုံတွေလေးကချစ်ဖို့ကောင်းတယ်ဆိုပြီးမှတ်ချက်ပေးကြတာတွေလည်းရှိပါတယ်။လက်တလုံးမှာတော့ဂျေးစ်နဲ့နန်းစုပလဲထက်တို့ကအတူတူနေထိုင်နေကြပြီဆိုပေမဲ့တရားဝင်တော့မင်္ဂလာမဆောင်ရသေးပါဘူး။ဒါပေမဲ့မကြခင်အချိန်တွင်းမှာဂျေးစ်နဲ့နန်းစုပလဲထက်တို့ရဲ့မင်္ဂလာပွဲကိုကြားရမလားဆိုတာကိုတော့စောင့်ကြည့်သွားရမှာဖြစ်ပါတယ်။ဒီဗီဒီယိုကိုကြည့်ရှုနေကြတဲ့ပရိသတ်တွေအနေနဲ့မြမလီစာနန်းစုပလဲထက်နဲ့မှုတ်ကြီးဂျေးစ်တို့ဇုံတွေပေါ်မှာမိမိတို့ရဲ့ကိုယ်ပိုင်အမြင်တွေကိုလည်းဝေမျှပေးကြပါဦးနော်။ဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုအားပေးရတဲ့အတွက်ဂျေးစုထူးပဲတင်ရှိပါရရှင်။